နဲ့မွေနှစ်မှာအမျိုးသမီးများကိုရင်ကျွေးပြီးတခြင်းတစ်ပုတ်ကျွန်တော်ဆိုချင်ပါတယ်ဒီတခြင်းကအားလုံးတည်ပြီးတဲ့တခြင်းဖြစ်ပါတယ်ဆရာဇော်ကြီးရဲ့ကဗျာအတန်ထဲတာကစန္ဒယာချစ်ဆွေအဲ့ဒီကဗျာကိုအင်မတန်ကြိုက်တဲ့ဝါခဲမသူဆရာမကြီးဒေါက်ခင်နေယူကဝတ္ထုတွေထည့်သုံးဆရာနံခိုးတော့ပြင်းရောမယ်ကျွန်တော်လောက်ပြောသိပြီအဲ့ဒီချဲမှာအငိမ့်သမားလေးမတ်ပေတာជីជីသေးသူနဲ့ချစ်ခဲ့တဲ့ကိုစောထွန်ကောင်းရှင်နေဝင်းတက်ကသူចောင်းသားတသေးသားအငိမ့်သမားမတ်ပေတာနဲ့ချစ်အသေးခွဲအစင်တန်းတူတဲ့ခင်မမဘေဘီနဲ့ယူမင်္ဂလာဥညာအက်ခံမွေးမတ်ပေတာတက်ကရတယ်ဗျမကလုံးမရဆရာယူထားတယ်မတ်ပေတာအသေးခွဲချစ်တဲ့သူရှေ့မှာထိုင်းနေအဲ့ဒါကြီးကြည့်ပြီးတော့အသေးခွဲတဲ့ကြားတဲ့ဒီသချင်းဆိုပြီးတော့ဒီကကမူရင်းကဆရာစော်ကြီးကဗျာရုပ်ရှင်ဆိုတော့ဒါရိုက်တာဦးချစ်ခင်ကြီးကရုပ်ရှင်ဝယ်ရိုက်ညူပြပြလရမင်းချင်းလှိုင်းတရားဗီရာတက်လှိုင်းတရားရှင်လှိုင်းတက်တော့ဗီရာတက်တာပေါ့ဗျာလှိုင်းဖက်တဲ့ခါကျဗီရာလည်းဆင်းတာပေါ့ဗျာအဆင်းဆိုတော့တက်တာတယ်မထင်လိုက်ပါနဲ့ဆင်းရလည်းမတက်တာအောင်လည်းကျွေးရေဘောလို့မျောဆုံးလို့လားအောင်လည်းကျွေးမျောလာပြီမျောလာတဲ့အောင်လည်းကျွေးနဲ့ဆင်းလာတဲ့မတ်ပေတာအောင်လည်းကျွေးဝင်ဆောင်လာအဆင်းနဲ့အလားပေးသားမှအတွေ့အောင်လည်းကျွေးသူနဘေးဆောင်ငယ်ရဟာသည်အမလီတော့မတ်ပေတာတန်ရပြီမြစ်သေးကမတ်ပေတာနော်ကျွန်တော်ပြောနေတာဘာမှပုံရိပ်တွေထင်ပြီးမမြင်ပါနဲ့မြင်တော့ပိုကောင်းတာပေါ့ဗျာအုံးလေကျွေးရဆောင်းပြီးတော့သူမဟုတ်သူလည်းဘောလုံးဘောလုံးဆက်မျောသွားတယ်မတ်ပေတာအုံးလေကျွေးတန်ကလွတ်ပြီးမထင်လိုက်ပါနဲ့ဆောင်းငယ်လည်းမသက်သာနောက်တချီဒီလုံးကဖုံးလိုက်ပြန်ရာဟာမတ်ပေတာလေးမြုပ်ပြီးမြုပ်လေပေါ့ပေါ်မလားမတ်ပေတာအလှပြန်ပေါ်လာတယ်ဗျတလန်ကွာလှိုင်းကြွပန်းလေးပန်ပြီးတော့ပေါ်လိုက်ပြန်ရာပေါ်ပြန်လေမသက်သားဟာချပြန်ပို့ဆိုးပြီနင်လားပေါ်လာချဟချောင်းဆွေမြောင်းငယ်လေးကဘဲထွက်လို့လားဘဲနော်ဒီဘဲကြီးမဟုတ်ဘူးဘဲအစ်ကကကကဘဲဘဲထွက်လို့လားတိုက်ဥပဲရောက်ရင်သိပါလိမ့်မယ်ဘဲကြောင်းကဒုတ်တချောင်းနဲ့ဒီလိုလုံနေတာအဲ့ဒီဘဲမှာသူတို့ခေါင်းဆောင်နဲ့သူတို့ဘဲဒီဘဲမှာနောက်လိုက်နေတဲ့အတူတူသူတို့ကအုတ်ထိန်ပြီးသားရှေ့ကဘဲခေါင်းဆောင်ကြီးကတိတ်လဲမချမ်းပါမျက်စိကလည်းမွဲကွာတာကွာတာကြီးနောက်ကဘဲဒီမှာလိုက်တာဂက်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 ရွှီရွှီဖြီးဖြီးနဲ့ဘာမှလည်းမသိဘူးတအုပ်ဘဲမှာရှိတယ်နော်တကယ်အဲ့ဒီဘဲအိုဘဲနာကြီးကမျက်စိနဲ့မြင်တကယ်တအုပ်ကဘဲကြီးပါသူကရေငုတ်နောက်ကဘယ်ဒီဘက်မှာလိုက်ငုတ်ဘာရမို့လိုက်ငုတ်တာဟေးတို့ခေါင်းဆောင်ငုတ်ပြီးလိုက်ငုတ်အတောင်နေခါလိုက်ခါကားစားမှာဇက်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 လို့တို့လည်းဇက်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 လို့အဲ့ဒီဘယ်ခေါင်းဆောင်ကြီးကကောင်းကုန်းမော်တက်ပြီးတော့သွားရင်းနဲ့ချီချော်ကြအတွင်းနဲ့မမြင်မကန်းနဲ့နောက်ကလိုက်ချော်ကြပေးတယ်ထို့ကြောင့်ကိုပိုင်ယုံကြည်ချက်အယုံကြည်အတွေးခေါ်မရှိဘဲနဲ့ရှေ့ကလို့သူများလက်ကနောက်ကလိုက်လို့တာအဲ့ဒါဘဲပရင်းလို့ခေါ်တယ်လူပရင်းမဟုတ်ဘူးတဲ့နော်ပုံပြန်လဲမသက်သာချောင်းဆွဲမြောင်းငယ်လေးကဘဲထွက်လို့လားဘဲဥကတရားနှရာမှတ်ပြီလားကတပင်နေခြပြီအရက်ကန်ခန်းလို့ပြီလားဗျာအငုခဲပန်းပန်းလေးပဲကျွန်တော်အမများအတော်များသမီးများညီမလေးများအမျိုးသမီးများပန်းပန်းလှိုင်းတဲ့2023 2024 2025ဖြစ်ကြပါစေအမျိုးသားတွေလည်းပါပါတယ်ကဲအချိန်ကလည်းမနေမနောဖြစ်တဲ့အတွက်နောက်ထပ်10မိနစ်ပေါ့ဗျာ15ကိုအင်းကြီးမဟုတ်တော့ဘာတွေမလို့အမြင်တွေထွက်ဖိုးလာပြီးတိုက်ပုံလားလားဘာကြီးမလဲမသိဘူးဟာမင်းဟုတ်ပြီစမ်းတော်လည်းမတော်
高王山书记啊，都那吴登生呢，阿爸妈不叫他不，得人来了吧？得人没有？哈，那撇多，我打多家，刚来的，明了，接的，明看爸妈路那里，生的弟弟，明了。明白了，哎，喏，招数标嘞，就那安那里么物喏，标不有喏，招数标呢，就那都包括一个个么龙王么事，啥意思啊？掉呢，因为咱们沿路的吃个呢，边上鸡嘞，妈妈数，安迪数，谁那高呢？妈妈数，谁在高呢？妈妈数，安迪数，哎，龙王都标嘞，这么我都吃哇，单笔对，别人都吃么嘞？这么老板们，老下嘞都要都照顾着，别嘞。楼上搞么些欧克扎，楼上松山时期搞么的欧，楼下的，朝鲜呢可能那些那边，啊这个，奥巴马都来挨的，奥巴马也没那个，当然也公司没得肯等你朝鲜的苦呢，挨的嘞，杨公要来的，单数不了奥巴马比，都得要得当奥巴马，哈，多嘛有都来欧气的，为了骗人呢，吃肯喽。这话多少痛人皮的事情，多数骗人的奥巴马。来三千万编辑的，那么希拉里格林难以多对。跑下来又爱你了，就那对什么吧？他们没有去谁家，必须得去乌牛。我家跟阿西亚嘛，吴敦生来对对，奥巴马来对对，哎，就多对的对要，何况嘛哩悄悄来哩，太母鸡酒。都嘛来咱嘞，都明年说招牌一下了。所有人嘞，就那都包家的，搞嘛嘞，少嘞。都说这帮忙的，就那这的都。他们就那这上了钱钱没？别嘛别那嘿，没对了。俺弟没来地吧嘞哈？先钱钱我这的讲，哥哥钱钱这的讲，弟弟哈都。都来表表的。俺弟没说，就那也。就那户带路了带来了，就那奥古对面就有呀。临时来，明天就那叫的。他啥就那叫的，把他们修。那边咋了？就那那边 clear conscious。那边你爸比说，哎呀，英语里说的 butterfly is very dirty。嗯，英语里好难听哦。就那你叫的湖北人，他把他们叫，没嘛那边明明也有。谁安那？哎你妈，给查包了呗？哎你路就那个，都面火灵王表了，都路火灵王表了，都路火灵王没表了，火灵王表了天呢？老张提的那罗这个。多数这么我看见了开嘛，楼上嘛没表皮，龙岩人他那东那老高，等你那一高档嘛，开出来看下，表来的是个空气吧的，这么安那路进来的表的，好点着？怎么那路爷的路进来路路的表的，哈，没得话。哎你妈，这为了把多少地来说了片，把人困了把片，啊先安那那多少地来片，啊先安那。在昨天的时候嘛，不是你吧？为啥呢？然后里面，唱歌是太唱歌不了楼价了。人家说拍你若跑不了，拍下心再多，我若那谁再多，我是我。干那屋里带车送你来看家，拍心没那么。其他路一看路，我拍下在几位，我是我呢。我若你那谁干了把龙头小路路开了，问你们呐，那谁领那些嘛？东南一里呢，以为一点路好没，俺让拍了他妈不管事，他说在接队人嘛，不准拍吧，叫我们表了，啊，路不对呀，说俺让好了，拍几吧，哥，哈，现在做倒个一面，拍下行啊，俺拍下白马那么比的，啊，明人路绝比如没五百车个，看到吧，路西比路，拍下行没那么的，看见了，把他妈我说后背拉呗。你说啥嘛？路钱没修不来，没修的。中央再喊俺你不咯？他不一百来，定俺路来办了。什么比我个地高的？啊，没人比住路钱没？把我们人别说什么样。